မင်္ဂလာပါကျွန်တော်အခုပြောပြပေးသွားမယ့်သင်ခန်းစာကတော့ phone net contact 2 pin 3 pin ရဲ့ PCB library footprint ကိုရေးဆွဲပြသွားမယ် component ရှိပေါ်မှာ right click ထောက်ပါ new plan component ကို left click ပေးပါကျွန်တော် toolbar ကနေ back ကိုယူပါ tab key ကိုနှိပ်ပါကျွန်တော် data ရှိမှသွားကြည့်ပါမယ်ကျွန်တော် phone net contact နဲ့ header လေးတွေကကျွန်တော် pin site လေးတွေကဒီ antenna model driver ပုံမှာအကွာအဝေးအတူတူပဲအဲဆိုတော့ကျွန်တော်ဒီအကွာအဝေးတိုင်းပဲယူပါမယ်ဒါရှိမှသွားကြည့်ပါသူ့ရဲ့ whole site ကို1လို့ပေးထားပါတယ်ပြီးတော့သူ့ရဲ့ back area လေးဒီကျယ်ဝန်းကို 2.5 ဒီပင်လေးကနေဒီဘက်ကို 1.25 ဒီဘက်ကို 1.25 ဟုတ်ပြီကျွန်တော်တို့ whole site က1ကျွန်တော်တို့ h က 1.25 y က 1.25 ကျွန်တော် designator လေးကိုပြင်ပါမယ်1 okay ကျွန်တော်ကိုယ်စားမှာ2ပင်ခုနှစ်ခု right click ထောက်ပြီး command ဖြောက်ပါကျွန်တော်တို့ဒီ header လေးတွေမှာ phone နဲ့ contact လေးတွေမှာ1ပင်ကို rectangular ထားရပါမယ်ဒီ style and shape မှာ rectangular ကိုရွေးပါ okay ပေးပါဟုတ်ပြီ2ပင်လေးရဲ့ cover ချမယ်ကျွန်တော်တို့ h က 0 y က -2.54 okay ပေးပါဒါဆိုရင်2ပင်လေးရဲ့ footprint လေးကိုရပါပြီ top over လေးကိုဆွဲပါမယ် top over လေးကို left click ပေးပါ toolbar နဲ့ place ကိုသွားပါ line ကိုယူပါ left click ထောက်ပြီးဆွဲပေးပါဒါဆိုရင်ကျွန်တော်တို့ phone နဲ့ contact 2 pin အတွက် PCB library footprint လေးကိုရေးဆွဲလုပ်ပြီးသွားပါပြီ PC component 2ပေါ်မှာ left click ထောက်ပါကျွန်တော် phone နဲ့ contact 2 pin အတွက် name လေးကို 2 pin လို့ပေးလိုက်ပါမယ် description ကိုသွားပါ data sheet ကနေကျွန်တော်တို့ဒီ pin state header လေးကိုပဲ copy ပေးယူပါမယ်okay ပေးပါ save button ကိုနှိပ်ပါနောက်တစ်ခုကျွန်တော်တို့3 pin အတွက်ဆက်ဆွဲပါမယ် component ရှိမှာ right click ထောက်ပါ new plan component ကို left click ပေးပါ toolbar ကနေ pad လေးကိုယူပါ keyboard ကနေ tab key ကိုနှိပ်ပါကျွန်တော်တို့ whole site တွေ h နဲ့ y ကပြောင်းခဲ့ပြီးသားကျွန်တော်တို့ designator လေးကိုပြင်ပါမယ်1 okay ကျွန်တော်ဦးဆုံးမှာ3 pin ဆိုတော့1 2 3 right click ထောက်ပြီး command ဖြောက်ပါbit 1ကို rectangular ပြောင်းပါမယ် rectangular okay bit 2ကိုနေရာချပါမယ် -2.54 okay bit 3ကိုနေရာချပါမယ် 2.54 နဲ့ခါဆိုတော့ -5.08 okay ဒါဆိုရင် phone နဲ့ contact 3 pin အတွက် bit 3ခုရပါပြီ top over လေးကိုဆွဲပါမယ် top over လေးကို left click ပေးပါtoolbar နဲ့ place ကိုသွားပါ line ကိုယူပါ left click ထောက်ပြီးဆွဲပေးပါဒါဆိုရင်ကျွန်တော်တို့ phone နဲ့ contact 3 pin အတွက် PCB library ခုပလေးလေးရေးဆွဲလုပ်ပြီးတော့ပါပြီ PC component 3ပေါ်မှာ left click နဲ့ချက်ပေးပါကျွန်တော်တို့3 pin description တော့ data sheet ကနာမည်ကိုပဲ copy ပေးယူလိုက်ပါမယ် okay ပေးပါ save button ကိုနှိပ်ပါနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်